Shampoo တက်ကွက်ကိုလှလာလေတက်ကွက်ပြီးရင်ဟိုလှလာမယ်ဟိုတနေ့အောင် HC မှာပြောလိုက်တယ်ငါလို့တက်ကွက်နောက်ပိုင်းအရင်လှလာတယ်ဆိုတော့သူကကြီးနေတယ်ဘာလို့ရှင်းနေပေါ့ရှင်းနေဆိုတော့လေရှင်းနေဆိုတော့ကြာတော့ကြာတယ်တခါကျရင်တော့အချိန်ကြီးတမျောပါတော့ဟဲ့ငါတို့ရှင်းနေကြအောင်ကြာဟာတက်လုံးလို့လည်းထင်တာပေါ့နော်အဲ့လိုမျိုးလဲဆိုတော့မမအဲ့လိုကြီးဒါပြောတာဘာသူမြင်မို့လဲကျွန်မမြင်ဘူးလေဒီတခါတော့ A7 တဲလေးတို့မမရေးသားထားရဲ့အကုန်လုံးချပြရမှာชาปยาโลไม่จริงนะพูดโซซิตั๊วเอ๊ะจําไม่ได้ไม่งายยินไม่ได้ไอ้เนี่ยยังแฟชั่นเนี่ยไปซ้ําขึ้นไปหละแต่กล้วยมาโปหละล่ะเปียวๆแชมป์ปออแต่กล้วยโปหละล่ะเลยแต่กล้วยพี่โปหละล่ะมั้ยคือทีเนี้ยเรา HC มาပြောไล่ดิงาโลแต่กล้วยนอกไปยังหละล่ะเลยสอตัวยีนี่ดิฮ่าကိုယ်ရောကိုကိုဒါတနည်းပြောင်းလဲလိုက်တာလားဘာလို့ဆိုတော့အရင်နဲ့မတူဘဲနဲ့ fashion တွေရောဒါပုံစံကြပိုက်ဆိုင်အဲ့လိုပဲလေးပြည့်ရမလားဟိုပါလေအမရဲ့မှုကဘယ်လိုလဲဆိုတော့ရည်စားရနေပြီဟေးဖြစ်တယ်လို့နေရယ်ဖြစ်လို့ဘာလို့နေလဲဆိုတော့အော်ဒါငါ့အပိုင်ပါဆိုပြီးအဲ့လိုပဲနေရပါတော့ရည်စားလည်းမရဘူးဆိုတော့ရည်စားရှာရမယ်လေတည့်ရမလားရောင်းရအောင်မယ်ဆိုတော့အမအစွမ်းကုန်ဘယ်လိုပြင်ဆင်ပြီးတော့အမရောင်းရအောင်ဆိုပြီးဖြန်ပြီးတော့ပေါ့ကိုတစ်ခါပြင်တယောက်ရလားအာအမကလေဘယ်လိုပြောလဲဆိုတော့ဘယ်လိုသဘောထားလဲဆိုတော့အမအငြင်းတဲ့အဲ့လိုအငြင်းတဲ့အရှုံးနဲ့မနေချင်ဘူးကွာအမအရှုံးနဲ့မနေချင်တော့အမအဲ့လိုရီစားနဲ့ပြတ်သွားတဲ့အခါတော့ဘာလို့ဆိုလို့ရှိရင်အမ level တစ်ခုမြင်အောင်အငြင်းကြိုးစားရအဲ့အဲ့ချိန်ကျလို့ရှိရင်ကိုယ့်ကိုယ်အငြင်း transform လုပ်တယ်အာကိုယ့်ရဲ့စိတ်ကောလူရောပုံစံရောအငြင်းရောအဲ့တော့ဟိုအသေးကွဲလို့အသေးကွဲလို့လူတွေကကြရှုံတဲ့အချိန်မှာအမအသေးကွဲလို့ပိုလှတဲ့အနေထားကိုရအောင်ပိုကောင်းမွန်တဲ့အဆင့်ကိုရအောင်ပဲအများနဲ့သွားတယ်အနည်းဆုံးတော့ကွာဟိုဘယ်လိုပြောမလဲလွတ်တဲ့ငါကြီးရဲ့ပေါ့အဲအဲ့လိုမျိုးလေးထင်ခံအောင်လို့လုပ်တာပေါ့အဲ့တော့အသေးတစ်ခါကွဲ level တစ်ခါအပ်တယ်ဆိုအခု level ဘယ်လောက်ရောက်နေပြီဟုတ်ထမြင်တော့လေအနည်းဆုံးတော့ကျွန်မအသက်ကြီးမဲ့ပဲလှတယ်ပေါ့အမအသေးကွဲလို့ရှိလို့ရှိရင်အစားတွေစိတ်ကျတဲ့အခါမျိုးအစားတွေစားပြစ်တာမျိုးတော့ရှိရပေါ့စားကြတဲ့စားပြီးရင်တော့ weight ပြန်ချတာပေါ့နော်အဲ့လိုမျိုးလုပ်တယ်ပြီးအသေးပဲ၄ချိန်လောက်ကွဲဘူးလဲဆိုတော့မှ၄ချိန်၃ချိန်တော့ရှိနေတယ်တွေ့ဒါလည်းဆို၃ချိန်လောက်တော့ရှိပြီအဲ့လိုမျိုးအမှန်တကယ်ကလေဒီတစ်ခေါက်အသေးကွဲတာအေးစစ်စစ်ပဲဘာကြောင့်လဲဆိုတော့အာဒါငါလက်ခံမယ်ဆိုတဲ့ဥစ္စာပြင်ဆင်သင့်ပြီဆိုတဲ့ဥစ္စာကိုတွေးထားတာလွန်ခဲ့တော့တနှစ်လောက်ထဲ ਆ ဖြစ်တဲ့အတွက်အမအဲ့ဒါကိုတွေးထားဆိုအမစိတ်ကနည်းနည်းလျှော့ထားပြီးဖြစ်တဲ့အတွက်အာဘယ်လိုပြောမလဲဆိုတော့နှစ်ယောက်ပေါင်းဖတ်တဲ့အချိန်မျိုးမှာလေအုံနောက် level ချင်းလည်းညီရမယ်အတွေးခေါ်လည်း level ချင်းလည်းညီရမယ်အာသွားတဲ့ဖတ်ချင်းလည်းတူမှမတူဘူးဆိုလို့ရှိရင်ဒါငါတို့အတွက်အဆင်မပြေတော့ဥစားတိလာတဲ့အချိန်မှာစပြီးတော့ပြင်ဆင်ထားပြီးသားဖြစ်တဲ့အတွက်အာအသေးတော့ကွဲအမတည်တည်ငြိမ်ငြိမ်လေးပဲအသေးကွဲတာပေါ့နော်နှစ်ယောက်စလုံးအတည်တည်ငြိမ်ငြိမ်ပဲแล้วนี่ใจมา break up ขึ้นมาว่า8นิดป่ะ8นิดสรอกเลย8นิดสรจ่าก็จ่าเลยสักครั้งจ่าเนาะเฉยนี่ตะเหมี่ยวอ่ะบ่เนาะเฮ้ยเรา8นิดจ่าออกจ่าว่าตะตะลงโหลแล้วขึ้นน่ะบ่เนาะอะไรမျိုးเลยสรอกเออไม่ผิดอะไรเฉยมาแล้วตะตะลงไม่ผิดขึ้นมีอะไรเฉยมาแล้วอ๋อดาแล้วอาจารย์เตียไม่ไต่ส่ายโหลเลยตู้ตั๋วแล้วก้าวเนี่ยอาจารย์ยาริพอส่องไปตัวได้ง่าตั๋วแล้วปูก้าวเนี่ยอาจารย์ยาริชินามาบาสรแล้วสิทธิ์เนี่ยไปหนีไล่จ่าบ่ครีบาแลงเวอร์ก็ผิดขึ้นแล้วครับครีบาแลงเวอร์นี่บาเว้ยครีบาย่าเลยบาจองแลงเวอร์แลงเวอร์เลยจ้ะบาจองแลงเวอร์เลยอะมาโหเงินๆโหก็ก็ติเก็บมะล่ะไอ้โหลမျိုးเงินๆโหก็อัจฉิตินเนี่ยไอ้อัสสะยาอศีเปียกูสีวะตุสีวะอลุเตะลุเตะคาจ้ะတော့ไม่ไต่ส่ายน่ะไอ้ฉิล่ะไอ้อลุเตะไม่ไต่ส่ายน่ะไอ้ฉิล่ะไอ้ตู้ตั้วชินเนี่ยแลนจองอะมาตั้วชินเนี่ยแลนจองอะมาอเมียตู้อเมียอะแต่ยวยยาละไอ้เฉยมาမတူရာဖြစ်လာတဲ့ခါမှာညှိမြရာမျိုးကြီးဖြစ်လာဖြစ်လာတဲ့ခါကျတော့အဲ့ချိန်ကျတော့ပို့ပြီးတော့ဟိုအမတော့အသက်ပို့ကြည့်ရပါတော့အမရဲ့အတွင်းနဲ့သူ့အတွင်းနဲ့မတူဘူးသူတို့ကျတော့လေအရန်ကြီးအဲ့လိုမျိုးလေးအရန်ရွတ်ရွတ်ချွန်ချွန်ကြီးအလုတ်လုတ်ချင်တယ်မှာမပါဘူးအမတို့ကျတော့လေအဲ့လိုအလုတ်ကိုယူမှုနေအောင်လုပ်တဲ့လူဆိုတဲ့ခါကျတော့အမစပြီးတော့သူ့ရဲ့အေးစိမ့်မှုကိုယ့်ရဲ့ရောက်ရက်ခတ်မှုနဲ့ကျတော့အမစပြီးတော့ဩငါတို့ကအဲ့လိုမျိုးငါတို့ထင်သားတလောက်တိုက်ဆိုင်မှုတွေတိတ်မရှိနိုင်တော့ဘူးဆိုတာသိလာတယ်။သူ့လည်းပင်ပန်းလာတာပေါ့နော်။အမကလောဘကြီးရအောင်သူတို့ကအေးစိမ့်အမဆိုတော့အမရဲ့လောဘရဲ့တအားများနေတယ်သူပါလေဆိုပြောပဲအမတို့စပြီးတော့အမစပြီးတော့အမကိုယ်ကိုသိလာငါတို့အတွေ့မတူလောက်ဘူးပေါ့နော်။အဲ့ဒါတင်ပြောငါတို့ရက်လိုက်ကြတယ်ပိုကောင်းမယ်ဆိုပြီးတော့အဲ့လိုတွေးမိလာပေါ့နှစ်ယောက်စလုံး။အမဘကစပြီးလမ်းခွဲလိုက်အေးပေါ့နော်အမဘကစပြီးတော့လမ်းခွဲတယ်လို့တော့ဖြစ်သွားတာပေါ့
ဒါလည်းသူလည်းအမှန်တကယ်တော့ကွာသူတို့အမမောင်ပြောနေကြတာလေဟဲ့ငါစောင့်တရားကိုဖျက်ချင်လို့ရှင်နေငါဘရော့ကိုစောင့်ဖျက်ဘူးနော်တဲ့ငါဘရော့ကိုစောင့်ဖျက်ဘူးတဲ့ငါအမြဲချစ်ပေးတယ်တဲ့ဒါမဲ့သူတို့ကသူတို့စိတ်ပြက်ပြီးပြတ်သွားတာတဲ့ဆိုအဲ့လိုမျိုးပဲပေါ့သူတို့ကတော့စောင့်မဖျက်ဘူးပေါ့နော်ဒါမဲ့အမတို့ဘက်ကတော့တပြင်းနဲ့စိတ်ပြက်လာတဲ့အချိန်မှာလက်လွတ်လိုက်တာပေါ့အဲ့လိုမျိုးတော်တော်လေးတော့စဉ်းစားလိုက်စဉ်းစားကြရအောင်အင်းဘောဘာပြောရှင်းနေတာဆိုတော့လည်းမတော်လည်းတန်ရောစင်လည်းရှိကြเนาะမိဘတွေလည်းတန်ရောစင်ရှိကိုလည်းဟိုလေးဖြစ်တော့အဲ့တော့အမမေဆိုလည်းချစ်တာလေအမမေဆိုသူ့ကိုရဲချစ်တာအဲ့တော့မေတို့ဆိုလည်းစိတ်မကောင်းဘူးကိုတွေလည်းစိတ်မကောင်းကို့ဘီနာမိသားစုအတိုင်းဝိုင်းတွေကလည်းစိတ်မကောင်းဘူးပေါ့ဒါမဲ့လည်းဘယ်တက်နိုင်မလဲเนาะအရင်ရှိသွားတဲ့အခါမျိုးမှာမေပြောတော့ပေါ့ဟဲ့နင်သူ့လိုမျိုးနောက်တရားရချင်မှရတော့မှာเนาะအမေကမှုေသေးတာတော့ကိုယ့်ရဲ့ငိုရသေးအမေကလည်းမရတော့လည်းဘာဖြစ်လဲလို့မင်းရဲ့လို့ဟာပိုကောင်းမို့အကြောင်းအရာတွေကဖန်နီးလာမှာပါလို့ဒါပေမဲ့အင်တာဗျူးတွေကစွန့်ပြရတယ်နင်တို့မသိလို့ဟိုတနေ့မေးရကောင်လေးချက်ချက်အမနဲ့ကိုယ်အင်တာဗျူးဖြေမှာသူတို့ကကြောက်နေကြပြီမဖြေပါဘူးလို့အမအမြဲပြောတဲ့ဥစ္စာတခုရှိရပါအမအဲ့လိုရတာပြောတာဘသူမြင်မို့လဲကျွမ်းမြင်ဘူးလေမိုင်းတင်းလည်းမတင်ခဲ့ဘူးမတင်ခဲ့ဘူးတဲ့အစတီကာတွေအုပ်ခဲ့တယ်အမားဟိုနေပြလေတစ်ချိန်ချိန်များစွာရှိခဲ့ရေပေါ့နော်ဘာလို့ဆိုတော့အမားတို့က popular ဖြစ်ပြီးတော့လူသိများပြီးစိတ်ဝင်စားခံရတဲ့အကြောင်းအရာလေးရှိရခါကြအော်သူတို့အေးအေးဆေးဆေးနေတဲ့လူတွေရဲ့ဘဝမှာသွားပြီးအနောက်ဆက်ဖြစ်မှာသူမိဘကိုမိဘမိသားစုအတိုင်းဝိုင်းသိတယ်ဘီနာတငယ်ချင်းပေါင်းတယ်ဒါတော့ပဲသိကြတာလေအဲ့တော့ဘသူမှမသိပါဘူးမမတော့လေငငယ်လေးကဘယ်လိုမျိုးလဲဆိုတော့ဘသူ့အမလေးဟိုကိုကြီးစားမနစ်နာသွားမှာတို့ဘာလို့စိုးရိမ်တာမဟုတ်မဘီနာလူတွေတူတယောက်ချင်းစီကိုနစ်နာတော့မှအမအမြဲစိုးရိမ်နေအဲ့အတွက်ကြောင့်အမြဲဆင်ကျင်ပေးတာပေါ့နော်ဒီတစ်ခါတော့ A7 တဲလေးတို့မမကြီးစားထားရဲ့အကုန်လုံးချပြရမှာချပြလို့မကျင်တတ်ဘူးဆိုရင်တော့အဲ့ဒါကြောင့်မလို့ဒီမှာကြီးစားမရသေးဘူးပါပလီမှာပြဖို့ရှိစီစီရှိရဟုတ်တယ်ပါပလီမှာပဲပြမယ်ချိန်နဲ့လည်းတွဲချိန်နဲ့လည်းမတွဲနဲ့သွားခင်ဗျားတို့လည်းကိုယ်လည်းလက်ကလေးကင်ပြီးဟိုကတင်ဒီဟာတင်ပေါ့နော်နှစ်ယောက်သားဟိုကရိုရိုက်တင်ချိန်ပြီလေမဟုတ်ဘူးလားအခုမှရီစားအတုတွေနဲ့ပဲတပုတ်တင်နေရရီစားအစ်စ်နေရဘယ်တော့မှမတင်ပြဘူးမဟုတ်ဘူးအဲ့ဒါလည်းအမစိုးရင်စိတ်တော့တာ तू ကတင်လို့ပြောတာရောအမကမတင်တာအဲ့ဒါအမနှစ်ယောက်ရှိပြီတတိထားမိရလေရှစ်တရာရောဒီတရာရောသူကရရတဲ့တင်ဘာမှမဖြစ်ဘူးကိုရောဆိုရဲဟာလေမပါဘူးပေါ့အဲ့ကွာလေ celebrity စိတ်ကလေးရှိရပါတော့မင်းသမီးစိတ်ကလေးသူများရဲ့တည်သွားလေပဲသူများရဲ့တည်သွားအဲ့ဒါတောက်ပေါ်လေလေနဲ့နောက်ဆုံးကြတော့မတင်ပါနဲ့မတင်ပါနဲ့ဆိုတော့ဖြစ်သွားတာဒီလားအမေငငယ်တော့သူတို့ကြောက်မဟုတ်ဘူးကိုကြောက်ဖြစ်တာအဲ့လိုမျိုးအဖပြပါမယ်နော်မတ် trans မတီလိုမျိုးကြောင်ရမောခုနကဟိုလေနေတီးဟာ interview မှာငေးအောင်ပြောတယ်ဟာမရဲမဟိုရဲအာသူများရဲဝိုင်းအောင်တနာနေကြဟဲ့တဲလီဒါလူတိုင်းကြောင်တာလေအမတို့ကထုတ်ပြောလို့အာလူတိလို့ဒါအာခံစားကြအမတို့တက်အာအချိန်နေစိုးတဲ့လူတွေအများကြီးရှိရလေတိလားအဲ့တော့ဒါကတူတူတော့မဟုတ်ပါဘူးလူရယ်လို့တဘာဝဖြစ်လာရင် translate ဒီလိုပဲလာမှာပဲယောက်ျားလေးဒီလိုပဲလာမှာပဲမိန်းမပဲဒီလိုပဲလာမှာပဲအားလုံးကဒီလိုပဲအဲ့တော့ဟိုအကြောင်းတရားတိုက်ဆိုင်လို့ရှိရင်တသက်လုံးသွားကြတာပေါ့မတိုက်ဆိုင်တဲ့ခါကြတယ်လမ်းခွဲကြတာပေါ့အာမအခုရင်တော့ဆိုလို့ရှိရင်ကွာဘလို့တွေးထားလဲဆိုတော့အာမတို့ဘမစိတ်ပေါ့ကွာတင်မလားအိမ်နာမှုစေးဘာလဲဟိုစုတ်ထိုးပါညာဆိုတာအဲ့လိုမျိုးဟဲ့တလူတကယ်ပြန်တွေးချင်မချစ်မချစ်ဘူးမနစ်သက်ဘူးမပျော်ရွှင်တော့ဘူးဆိုရဲဘွားရီတတလုံးအတူတူသွားကြမှာလားဘသူတွေအတွက်ကြည့်နေပါလဲကိုဘွားရီစိတ်နင်းမုန်းခံပြီးနှစ်ယောက်သားဆက်ပေါင်းနေတာတက်ဆိုင်ပျော်တဲ့နေရာလေးတို့အားလုံးခွဲခွာပြီးသွားကြမယ်တစ်ချိန်မှာကောင်းချက်တွေးဆောင်ခြင်းနေနဲ့ပြန်တွေးဆောင်ကြတာအဲ့ဒါပုံမကောင်းလားအမကတော့အဲ့လိုပဲတွေးတယ်ဟာပတ်ဝန်းကျင်တို့အတိုင်းဝိုင်းတို့အားလုံးတို့ဟိုခံစားပြီးတော့သူတို့အတွက်သူတို့တွေအတွက်မိသားစုအတွက်လိုက်ခံစားပြီးကိုယ့်ဘဝကြီးအနစ်မိုးခံမဲ့အတူတူအဲ့ဒါချက်စားလို့ရှိလို့ရှိရင်နှစ်ယောက်စလုံးစိတ်ပျော်ရာကောင်းလာမွန်ရာကိုအလုံးလုံးတာလမ်းခွဲလိုက်ကြတာပိုကောင်းတယ်လို့တော့အမတော့မြင်တယ်ခုနောက်ပိုင်းလေကြည်ခဲဝင်လာတဲ့အချိန်မှာအရန်လဲမွေးနေတယ်ပြီးလို့ရှိရင်ရက်ကရေမွေးကြိုက်တယ်လူတွေအားလုံးကနေ့တတူကကြတော့မရှိပြန် roll on ရေမွေးဆိုတာအမြဲနေ့တတူကသုံးဆွဲနေကြတာလေအဲ့တော့ကြောင့်ကိုကြိုက်တဲ့ဒီမွေးအများကြီးကိုတစုတစီရဲတွေးခွင့်ရတယ်ပြီးရင်အနံ့လေးလည်းဆန်းလို့ရတယ်အဲ့ဒါကတော့မတော်နိုင်ငံမှာရှားလဲရှားနေသေးတယ်အဲ့တော့ဒီကိုလာတဲ့ဥစ္စာတော့မတော်တော့အရန်သဘောကျတာပေါ့နော်တစုတစီရဲဝယ်လို့လည်းရတယ်ရှင်းပြတာကြီးလည်းအရန်ကောင်းတယ်ဒါလည်းလောဘာလေးအသုံးပြနေလေရှင်မင်းပတ်သက်ပြီးတော့ရှင်မွေးကအမကမစ္စတီယောတုံးနေတယ်အာပြီးလို့ရှင်ဗဇာချီလေးလည်းတုံးနေတယ်နော်အများကြီးပဲတုံးတာတော့အများကြီးပဲကြုံရဆွတ်လိုက်တာငါးပလင်းလောက်ကိုလှည့်စွန့်နေတာ
โอเคป่ะถ้าจะได้ไซน์นี้ด้วยแล้วสุดท้ายนี้ลงมาเจอด้วยอ๋อไปพี่อ๋อพอฟอร์ชูนวิลเลจก็สิตนาก้าวๆเนี่ยบลูบอมเลยยิ้มมุชิตุยอารมณ์ก็ซุซีเยเวรุเวรุยาวเลยลงไปท่าเลยพี่สีน้องอ่ะเลยตื่นเลยกระบะจอยยิ้มมุอันนั้นนี่อารมณ์ก็ซุซีเดที่มาชี้ได้ด้วยอารมณ์เลยเวรคุณยามได้ด้วยยังโอ้ก้าวมาเลยมาแล้วที่แทบปูพี่อ๋อไซน์เว้ยย้ายแต่นายงานลงมาย้ายปูพี่พ่อนายมาเจอสุดท้ายมาเลย